ရိုက်နိုင်ဘူးဆိုလို့ရှိရင်တိတိနေရာမှာဘသူ့ကိုထည့်ရိုက်မယ်ဆိုတာကတော့ plan မှာအကုန်လုံးပါပြီးသားပါ तू မဟုတ်ရင် तू မဟုတ်ရင် 1212 အကုန်ရထားပါတယ်အခက်ခဲဆိုတာရှိတတ်တယ်လေရှိတတ်တော့ရှိတတ်တဲ့အခါကျတော့ तू မဟုတ်ရင် तू ထည့်မယ် तू မဟုတ်ရင် तू ထည့်မယ်ဆိုရင်အကုန်ရထားပါတယ်ဒီလုပ်ငန်းကြီးတစ်ခုလုံးကဟိုတီတီတို့လက်ဒီလက်နှစ်ဖက်လက်ငါးချောင်းလက်မလက်ညိုလက်ခလဲလက်တကြလက်တန်းဒီလိုမျိုးလေဒီလက်ကြီးတစ်ချောင်းလုံးလှုပ်ရှားဖို့ဒီလက်ကလေးတွေမပါဘဲနဲ့ဘာမှလှုပ်ရှားလို့မရတလို့မျိုးပဲဒီကားကြီးတကားလုံးရိုက်ကူးတဲ့နေရာမှာအခက်ခဲရှိမှာဆိုလို့တီတီတို့ reset တွေနဲ့အကုန်ထားထားတယ်ဒါပေမဲ့အခက်ခဲတွေတော့ရှိတာပေါ့ဒါလေးရဲ့တီတီသမတ်ကင်တဲ့ကားဆိုတော့တီတီကအခက်ခဲတွေကိုတီတီကြားနေရတယ်လေဖုန်းဆက်နေရတယ်တီတီကြားနေရတယ်ဟိုလိုမရဘူးဒီလိုမရဘူးဘလို့အလိုမျိုးတွေပေါ့နော်လိုရတာခက်တယ်ဟိုမန်နေဂျာဆိုတာကလုပ်ပိုင်ခွင့်ရှိတယ်ဒါပေမဲ့ငွေရေးကြေးတွေအပိုင်းနေကြလို့ရှိရင်ပရိုဂျူဆာကိုပြန်ပြောရတယ်ဒါရိုက်တာကိုပြန်ပြောရတယ်ဒါရိုက်တာနဲ့လူညှိရတယ်ပတ်စံအခြေအနေပြောရတယ်ပြီးတော့မှထုတ်လုပ်သူကိုပြန်ပြောရတယ်ပြီးတော့မှအိုက်တာကိုပြန်ဆက်ရတယ်အဲ့လိုမျိုးတွေပေါ့နော်အခက်အခဲတွေအများကြီးရှိတဲ့အတွက်ဟိုအခက်အခဲများလေအောင်မြင်မှုရှိလေလို့ပဲဒီတရားတော့ဒါလက်တွေ့တွေလည်းမြင်ရတယ်လို့မျိုးပဲဒါတီတီလည်းဖြစ်ခဲ့မှုတာတွေအများကြီးရှိတယ်အခက်ခဲတွေအများကြီးရှိလေအောင်မြင်မှုလေးတွေရတာတွေရှိတယ်ရတာတွေရှိတဲ့အတွက်ဒီကားလေးကလည်းအခက်ခဲတွေကြားတွေရိုက်ရတယ်ကားလေးဖြစ်တဲ့အတွက်ဒါအောင်မြင်မှုရလိမ့်မယ်လို့တီတီချင်ပါတယ်အောင်မြင်မှုရလိမ့်မယ်ဆိုတာကအာဒီကားကတော့အကယ်ဒမီရရမယ်ဒီလိုမျိုးကိုထုတ်လုပ်တဲ့လူကလည်းမရည်ရွယ်ပါဘူးသူ့ရဲ့အမှုပညာလေးနဲ့အမှုပညာရှင်နေနဲ့သူသိကျင်တဲ့လူပညာလမ်းလေးမှာသူဆရာဝန်ကြီးတယောက်ဖြစ်ပေမဲ့အေးစစဆရာဝန်လုံးနေရရဲ့သားနဲ့ဒီရှုပ်ထွေးခက်ခဲတဲ့ဒီအမှုပညာလမ်းကိုသူရောက်လာတဲ့ဆရာဝန်ကြီးကလည်းဒီအမှုပညာလေးကိုပဲပြကျင်တယ်နောက်ရိုက်တဲ့ဒါရိုက်တာကလည်းသူဒီဟိုတရားဖို့ပေးတရားဖို့အမှတ်အပြည့်ပဲသူလိုချင်တယ်တီတီနဲ့ရှေ့မှာပုဂံမျိုးသူဆိုရယ်ဇလန်းတွဲ MRD4 ရဲ့ဇလန်းတွဲမှာ3လကိုမောင်နဲ့အတူတူနေခဲ့ရတယ်နေခဲ့ရတဲ့အခါကျတော့သူဒီတခုမှအတိမ်းဆောင်မခံပါဘူးသူလိုချင်တဲ့အိုက်တာဟို item သူလိုချင်တဲ့ဇဝင်ပစ္စည်းတွေအကုန်တိတိကျကျကြီးပဲသူလိုချင်တယ်သူကအရာရာတိုင်းမှာအပြည့်ပဲလိုချင်ပါတယ်သူဂုံနူးပဲထွက်ချင်တယ်ရိုးရိုးမအောင်ချင်ဘူးလေအဲဆိုရိုးရိုးမအောင်ချင်ဘူးဂုံနူးထွက်ချင်တဲ့ဒါရိုက်တာဖြစ်တဲ့အတွက်ဒါဒီကားလေးကခက်နဲ့ဒါကင်မရာတွေဆိုလဲရေအောက်မှာရိုက်မဲ့ကင်မရာတွေဆိုလဲကြိုတင်ပြီးတော့ပြင်ဆင်ထားတယ်နောက်ပြီးတော့ပြို့ဟိုကြိုတင်ပြီးပြင်ဆင်ထားတာတွေကတော့အများကြီးပဲရှိတယ်တာတာလေးဟိုရိုက်ချက်တွေရောနောက်เนาะဒါဟိုအဝတ်အစားတွေကိုလည်းကြိုတင်ပြီးတော့ကင်မရာတွေနဲ့စမ်းထားတာတွေရှိတယ်ဟိုဒါဒီသမီးတွေဆိုလို့ရှိရင်လည်းဒါရေငုံမဲ့သမီးတွေဆိုလို့ရှိရင်လည်းအခက်ခဲတွေအများကြီးပဲကြော်လွှားထားတယ်ရိုက်ရက်ကလေးနဲတယ်ဆိုပေမဲ့ရှေ့မှာပြင်ဆင်ရတဲ့ရက်တွေကရိုးရိုးကာရိုက်တာနဲ့ကိုမတူပါဘူးယူယူကရိုက်တာနဲ့မတူပါဘူးယူယူကရိုက်တာကကျတော့အဝတ်စားပြင်ဆင်ရမယ်သပင်တုလိုတာလုပ်မယ်မိတ်ကပ်လိုတာလုပ်မယ်ဒီလောက်ပါပဲเนาะဒါလေးကလုပ်နေကြတာเนาะသမီးလေးဒါကကျတော့အခုကျတော့ဒီကလေးတွေလည်းသူတို့လုပ်နေကြတယ်မဟုတ်ဘူးဟို not ဟိုသူတို့ပင်ကောကလည်းရေကူးတက်ရမယ်ရေငုတ်တက်ရမယ်အဲ့လိုမျိုးလေးပေါ့เนาะပြင်ဆင်ထားတာလည်းအများကြီးဖြစ်တယ်အခက်ခဲတွေလည်းအများကြီးဖြစ်တဲ့အတွက်ဒါပရိသတ်တွေလည်းဒါပုံမြင်ဒါနာကြီးပုံမြင်လေးတပုတ်လိုဇက်လန်းလေးကိုဒါတီတီတို့ကဒါလက်ရှိဇက်လန်းကြီးဖြစ်တယ်လို့မျိုးယုံတင်ပြီးတော့ရိုက်ကူးတဲ့ကားကြီးဖြစ်တဲ့အတွက်ဒါချစ်ကြိုက်ကွဲညာဖိုက်တင်နေဟာတာတွေဒရမာတွေရိုက်တာနဲ့မတူတမူကွဲပြပြီးရိုက်တဲ့ကားလေးဖြစ်တဲ့အတွက်ပရိသတ်လည်းဒါလက်ခံလိမ့်မယ်မျှော်လင့်လိမ့်မယ်နောက်ပြီးတော့ပရိသတ်ရဲ့ပါဇက်ပြားမှာတွင်ကြံရင်းမဲ့ကားလေးဖြစ်တယ်လို့ဒီတရားတော့ယူဆပါတယ်အခုလက်ရှိခြေနေကကြတော့သတရဲ့လက်ရှိခြေနေမှာကြတော့အကုန်လုံးကအလုပ်တရားရှားပါကြတယ်ရှားပါကြတယ်ဗီဒီယိုဆိုမရှိသလောက်ပဲဖြစ်တယ်ဖြစ်တဲ့အခါကြတော့ဒါဒါသမီးတို့ဆိုလဲသူတို့ရဲ့တိဥဆောင်ကြီးဒီတန်းနေရှိတယ်အကုန်လုံးอ่ะเนาะအကုန်လုံးက100တန်းရှိတယ်50တန်းရှိတယ်အစိတ်တန်းရှိတယ်85တန်းရှိတယ်ဒါပေမဲ့ကိုတန်းမှာကိုယူလို့မရပါဘူးနောက်ပြီးတော့ဒီဖန်သားနဲ့မျက်နှာနဲ့ကွာဝါးမှာပြေးတတ်နဲ့ကွာဟသွားမှာနောက်ပြီးတော့ကိုယ့်ရဲ့အတိုင်းဝိုင်းနဲ့ကွာဟသွားမှာဖြစ်တဲ့အတွက်ဒါကတော့အခြေအနေပေါ်မှာမူတည်ပြီးတော့ကိုယ့်ရဲ့တန်းလည်းမရှိတော့ပါဘူးကိုယ့်ရဲ့တန်းလည်းမရှိတော့ပါဘူးအခြေအနေရပါပဲဟိုပြောတဲ့ဈေးပေါ်မှာအကိုနိုင်နေကိုဘက်ကလည်းနိုင်နေဈေးပေးမယ်အကုန်လုံးဈေးခွက်တွေကလည်းပြက်နေတယ်နောက်ပြီးတော့ရုံတင်တဲ့အခါမှာလည်းပရိုဂျူဆာတွေဘက်ကကြည့်မယ်ဆိုရင်တီတီတော့ပရိုဂျူဆာမဟုတ်ပါဘူးဒါပေမဲ့ငွေရှင်ဘက်ကကြည့်မယ်ဆိုရင်လည်းငွေတွေထောင်ပေါင်းအများကြီးကိုနှစ်အကြာကြီးရင်းထားရတယ်เนาะတနေ့အကြာကြီးဆိုတာတနေ့တန်သိန်းနှစ်နှစ်တန်သိန်းအဲ့လိုမျိုးတွေရင်းထားရတယ်ရင်းထားရတဲ့အတွက်ဒါတီတီကမရင်းနိုင်တဲ့အတွက်
ဟိုဒီလိုအရင်နှီးလည်းမရှိဘူးရင်းလည်းမရင်းနိုင်တဲ့အတွက်သူတို့ငွေရှင်ဘက်ကကြည့်မယ်ဆိုရင်တော့လေဒါသူတို့လည်းတက်တာအောင်ကောင်းမွန်တက်တာအောင်မြန်ကောင်းတက်တာတော့အကုန်လုံးကမြန်ကောင်းတက်တာနီလန်းလေးတွေကိုသုံးကြမှာပါဒါပေမဲ့ဒီကားမှာတော့မြန်ကောင်းတက်တာတော့သုံးထားတာမတွေ့ရပါဘူး producer ကလည်းတိတ်ပြီးတော့ဟိုချုပ်ဝင်ထားပါဘူးချုပ်မထားပါဘူးဟိုဈေးကတော့မင်းသားမင်းသမီးရဲ့ဒါရိုက်တာရဲ့ပဲဟိုဒီတခါတည်းပြောတခါတည်းအဆင်ပြေပါတယ်။ကျန်တဲ့လူတွေကတော့ပြောတဲ့ပုံမှာမူတည်ပြီးတော့အကုန်လုံးဒါကတော့ပြုတ်ပြင်းဟိုပြုတ်ပြင်းနေတယ်လေ။ပြောင်းလဲမှုလေးတွေရှိတယ်၊ဈေးနှုန်းလေးတွေရှိတယ်။အဲ့လိုမျိုးလေးပါပဲ။အဲခေအခြေအနေရဒီဘက်ကလည်းအဆင်ပြေမဲ့ဈေးကိုပေးမယ်။အဲ့ဒါဒီဘက်ကလည်းလက်ခံနိုင်တဲ့ဈေး၊ကြိုက်မဲ့ဈေးဒီဘက်ကလည်းထမင်းစားဖို့လည်းအရေးကြီးတယ်။စားဝတ်နေအရေးကြီးတဲ့အတွက်ဒီဘက်ကလည်းလက်ခံနိုင်မဲ့ကို့အတွက်လည်းလက်ခံနိုင်မဲ့ဈေးလေးစားဝတ်နေလေးပြေလည်မဲ့ဈေးလေးကို့ဘက်ကလည်း producer ဘက်ကလည်းပေးနိုင်တဲ့ဈေးလေးနဲ့အဲ့လိုပဲညှိပြီးတော့ဒါကတော့ခေအခြေအနေရလုပ်နေရတာပါ။